တချို့ကြတော့လည်းနည်းနည်းအချစ်ကိုဦးစားပေးတယ်ပေါ့နော်အဲ့လိုအချစ်နဲ့အချစ်နဲ့ဖုန်းပြောနေလို့မစားတော့ဘူး115မိုင်မှာကီလိုမာလကာသီးစားလိုက်ရပါတယ်ရှင်မာလေးဖြည်းဖြည်းပဲမောင်းနေရပဲ तू ဖမ်းမဲ့ထင်းတဲ့နေရာမှာအားလုံးမင်္ဂလာပါဒီနေ့တော့ကျွန်တော်ကပုတ်ပန်းကိုသွားနေပါတယ်အကြီးရဲ့လောက်ကတော့ဘာမှလောက်ဆံမလို့ဘေးကထိုင်နေအောင်ပဲအဲ့စီကလည်းမလုပ်အဲ့ကနေကြာကြာနှိုးပေးမှာမိမထားဆိုရောရှုံပါလေနမရောက်ပါကိုမအေးရအောင်တော့မိမလည်းအဲ့စီအကြောင်းမရှိရလေပုတ်ပန်းကိုမရောက်ခဲ့တာဆိုလို့ရှင်15နှစ်အနှစ်20လောက်တောင်ရှိမှာမသိဘူးငွေလေးတုန်းကပဲရောက်ဘူးလေကလေးတုန်းကပဲရောက်ဘူးလေပုတ်ပန်းအမြဲတမ်းကြော်ကြော်အပြန်ကြရင်လည်းကြော်ပြီးရန်ကုန်ရောက်လာတယ်အသွားကြရင်လည်းကြော်ပြီးပဲကန်ရောက်သွားတယ်115မိုင်မှာကီလိုမာလကာသီးစားလိုက်ရပါတယ်ရှင်မဟုတ်လေသူတို့က115မိုင်မှာဖမ်းမယ်ဆိုလို့ရှိရင်ဘာလဲ100လောက်မှာသူတို့ဟိုဆွီဖမ်းပေါ့115မိုင်မှာဖမ်းမယ်ကိစ္စကိုမိုင်90ပါပဲဆိုတာဒါသူတို့မှားတာဒါစီကက်လေကဲရောရောရောငါးနဲ့စားရောဟေး9ရောက်ပါတယ်9ရောက်ပါတော့9နဲ့စားတယောက်9000ပေးဖြည်းပဲမောင်းတော့မလေးဖြည်းဖြည်းပဲမောင်းနေရပဲ तू ဖမ်းမဲ့ထင်းတဲ့နေရာမှာသူတို့ကသူတို့စောဖမ်းတဲ့ကိစ္စတခုကိုအဲခက်ဆက်ဆက်လေးစောခံရလို့လိမ်မာသွားတယ်မောင်းစိန်ညှို့လေးဖြစ်ပါတယ်စိန်ညှို့လိုက်တော့နော်အသီးထဲမှာဘာသီးကြိုက်ဆုံးလဲဆိုကီလိုသီးကီလိုမလကာသီးကြိုက်ဆုံးနေရာပြောင်းဖမ်းကြအကြောင်းမရှိဘူးကဲကအပြည့်ရမှာမလန်းနဲ့ခီးထွက်လာပြီဆိုလို့ရှင်မလန်းဆိုမန်းနဲ့နာဟုတ်ပြောမန်းနဲ့ခီးထွက်ပြီဆိုရင်တော်ဒီရှိမှရက်ပြီလို့ရှင်ကုန်တန်းစီကုန်တန်းစီဝယ်နေကြအဲမြီလူညတူကိုတယောက်တရုံဆိုတယောက်တခေါင်ဆိုတခေါင်အဲ့လိုမျိုးဝယ်ပေးတာဟုတ်ပြီဒါအကုန်တယောက်မှမဖြစ်အောင်ပဲအခုအဲ့ကိုနှစ်နာရီရောက်လာလေးယူပါမဆီလည်းရှိမှာတဘန်တော့ရောက်လာတော့တဘန်တော့ရောက်ပါပြီဟုတ်တယ်ရောက်ပြီဒါပုတ်ပန်းခန်းရစောပေါ့နော်ဒီကတော့ပုတ်ပန်းမြောက်တာအနည်း20လောက်ရှိပြီတော့ဆက်ဆိုင်ပေါ့ပုတ်ပန်းကဆက်ဆိုင်ပေါ့ဟိုတယ်ကဆက်ဆိုင်ပေါ့ရှင်ဝင်လေခန်းတော့သပုံးနေကြရာဟုတ်ပဲငါလိုက်ရှာရအောင်အာအခုကျွန်တော်တို့ခဏနားမယ်အဲထုတ်လေချာမယ်အဲပြီးလို့ရှင်ညနေပြန်တွေ့ပါမယ်ဒီမှာတောင်ကလပ်ဗျူးနဲ့တောင်မာကြီးဗျူးနဲ့ကြတော့ဖီလင်းနှစ်ခုရပါတော့ပုံပါဖီလည်းရပဲပကံဖီလည်းရပါဘွာရာရီရော့ဖီလည်းရမယ်ရော့ဖီလည်းရလာလာရတယ်ဆောက်ဆောက်တွေ့ဟဲ့ဆောက်ဩတော်သူတယောက်လူပြင်းခီးလေးလာတာအားစရတာပဲတကယ်ตาမတကယ်ตาရရှင်မတောင်မတောင်ကလည်း view နဲ့ view လက်တာလာနော်အားလိုက်ကျင်းတက်ရှုမော်ပဲအနောက်ဆက်တွေရေအနောက်ဆက်တွေတော့ဟဲအာယုံနော်
ตายแล้วเนาะเสร็จเสร็จแล้วเนาะฮ่าๆยินแล้วโหยောက်แต่เอเจ้าหมูမျိုးนี่เนาะตึ้งใส่นี่ตัดพี่แล้วมาทําละจริงน่ะจําเลยเจซูแม่พี่โตยะชินยาฤเอ้บิวติโหลหล่ะเมโลไม่ทินเออจรเราอ่ะคายตองกะละตัวไอ้คาจ้ะตองกะละเฉยโหยောက်ได้คาจ้ะโอ้ตองกะละเยตะเต้เล้บาเว้บ่เนาะดาแม้ตองกะละกูจะอวยยะนี่จี้တော့มาตองกะละเยตาหล่ะหล่ะโทษขวัญเนี่ยไอ้หม่าโหยจะပြောซะเว้ยยิงกระเนี่ยหล่ามาเมโล เอ้ยเลยอารมณ์ลาเลยอ่ะไม่ว่าว่าสะกงเนี่ยไม่ลาอู้ซะอยู่แล้วเด้อเอ้าไปดาไปดาเนี่ยอ่ะแล้วก็ซ้ํามานี่อ่ะแล้วก็ซ้ํามาอะมาอีปะซ้าเนี่ยแทบปုံย่ายอ่ะล่ะนัดเต็ดอ่ะนัดเต็ดอ่ะ โทมัตโต้ซุปอ่าแชร์เว้ยทีนี้ก็โบซันๆนี่ป่ะเนาะดาမျိုးอ่ะซ่าแก่ปูปูเล้ป่ะปูปูเล้ဖြစ်သွားอีถั่วลาป่ะเนาะตังเงินเจ๊เนี่ยแล quality time เลยย่าดาป่ะดิだแม้ตะโชจ่าก็แล้วเนี่ยอัจฉิกกูอู้ซ่าไปเลยป่ะเนาะแล้วอัจฉิกอัจฉิกเนี่ยอัจฉิกเนี่ยโฟนเปียวนี่โหลไม่ซ่าတော့ညနေဆိုမซ่าတော့အချက်ပဲซ่าလိုက်တော့မထမင်းမซ่าဘူးဆိုတော့တွေလဲရှိတယ်ป่ะเนาะဘယ်လိုပြောနေလဲအဲ့လိုပရိစိတ်နေရပါအတိတ်နေဝင်တာလို့ပရိကကြုံကြုံကြီးစိတ်တာ ပဒီစိတ်ရှွှေပဒီစိတ်ကြီးပြည်ရောပြည်စိတ်တာပြည်ကိုကောင်းတဲ့စိတ်တာအေးပြည်ကိုကောင်းနဲ့ဘာကိုယ်တိုင်ပုံစံရတော့ကြောက်ခေါ်တာအဲ့ဒါဘာလဲအာတပိုင်းလဲပုံစံနဲ့ငားနဲ့ပေါ့ဟုတ်ကဲ့ပါအပေးဝတ်တော်ဆိုတယ်ဟုတ်ပေါ့ဟုတ်ပေါ့ဆက်နေတာဒီတော့ယူကောင်းပြီးပေါ့ပြီးပေါ့ငားနဲ့ခါရအောင်ရှင်တို့ကတော့မစိတ်ဆက်တော့ဘူးအပေါ်လာရင်ကြီးရစရင်ဝင်လိုက်ကြတယ်ဘယ
အချိုက်ဆုံးချုပ်ပွဲပဲဒါနင်းညာလေးတို့တော့စားကောင်းတောက်ကောင်းလေးစားအနားယူပြီးတော့ပြေးလိုက်ပါတော့မယ်